ပြီးတော့စီလုံးကြပါစို့ဆိုပြီးတော့တိတ်ပဲပို့ဆောင်ထားပါတယ်အဲနောက်ကိုစမေးအားနဲ့ပတ်သက်ပြုံးပါအားလုံးရှိမှာကြောက်ရအောင်နော် Yeah.
Sun, moon, come, we'll make love on soon.